ပြည်တော်စုငြိမ်းချမ်းရေးနေလာကန်27ရာစုပင်လုံဒုတိယကြိမ်အစည်းအဝေးကစီးပွားရေးကဏ္ဍမှာဆွေးနွေးခဲ့မှုတွေကိုပြည်တော်စုငြိမ်းချမ်းရေးဆွေးနွေးမှုပူးရဲကော်မတီ UPDJC စီးအဝေးမှာဆုံးဖြတ်ချက်ရယူရမှာအချက်အားလုံးသဘောတူညီမှုရရှိခဲ့တယ်လို့သိရပါတယ်။မေလ27ရက်ကစတင်ပြုလုပ်တဲ့27ရာစုပင်လုံဒုတိယအကြိမ်အစည်းအဝေးဒုတိယအနေနဲ့တတိယနေ့တွေမှာကဏ္ဍအလိုက်ဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးစီးပွားရေးကဏ္ဍမှာတော့ အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေကနေUPDJCကိုတင်သွင်းအဆိုပြုထားတဲ့၈ချက်ကိုဆွေးနွေးခဲ့ကြပါတယ်။ဆွေးနွေးပွဲကပြန်လည်ရရှိလာတဲ့အချက်တွေကိုညီလာခံပြည်စမနေ့မှာပြုလုပ်တဲ့ UPDJC အစည်းအဝေးမှာပြန်လည်ဆွေးနွေးဆုံးဖြတ်မှုပြုလုပ်ခဲ့ရမှာအချက်အားလုံးကိုသဘောတူခဲ့ပြီးအချက်တိုင်းမှာစကလုံးပြင်ဆင်မှုအနည်းငယ်ပြုလုပ်တာမျိုးတော့ရှိခဲ့တယ်လို့ UPDJCကအစိုးပြုတင်ပြခဲ့တဲ့စီးပွားရေးမူဝါဒ၈ချက်ကတော့ Federal စနစ်ဆိုင်ရာအခြေခံမူများအောက်မှာခေါင်းစဉ်၆ချက်နဲ့ Dethanra ဖွံ့ဖြိုးရေးဆိုင်ရာအခြေခံမူများအောက်မှာခေါင်းစဉ်၂ချက်တို့ဖြစ်ပါတယ်။ Federal စနစ်ဆိုင်ရာအခြေခံမှုများအောက်ကခေါင်းစဉ်၆ချက်ကတော့ဈေးွက်စီးပွားရေးစနစ်ကိုပြင်ဆင်ဖော်ဆောင်ရေးစီးပွားရေးလဝတ်ကြီးအုပ်မှုများမဖြစ်ပေါ်စေရန်တားဆီးကာကွယ်ရန်ပြည်ထောင်စုနှင့်ပြည်နယ်တိုင်းဒေသကြီးများကိုယ်ပိုင်အုပ်ချုပ်ခွင့်ရတိုင်းဒေသအသီးသီးတို့မှဒန်းတူညီများတဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုအခွင့်အလမ်းများရရှိရေးထိရောက်စွာဆောင်ရွက်ရန်ပြည်ထောင်စုအစိုးရနှင့်တိုင်းဒေသ
ပြည်ထောင်စုအစိုးရတိုင်းဒေသကြီးပြည်နယ်အစိုးရများနဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်ရတိုင်းဒေသဦးစီးအဖွဲ့များကြောင့်စီးပွားရေးလုပ်ပိုင်ခွင့်အာဏာများကိုဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီမျှတစွာခွဲဝေရန်နိုင်ငံတော်ဤရေတူရေလက်ရေရှိစီးပွားရေးစီမံကိန်းများကိုပွင့်လင်းမြင်သာမှုတာဝန်ယူမှုတာဝန်ခံမှုရှိစွာဖြင့်ချမှတ်ဆောင်ရွက်ရန်ဆိုတဲ့အချက်တွေဖြစ်ပါတယ်။ဒေသရော့ဖွံ့ဖြိုးရေးဆိုင်ရာအခြေခံမှုများအောက်ကခေါင်းစဉ်နှစ်ချက်ကတော့ပြည်နယ်တိုင်းဒေသကြီးကိုယ်ပိုင်အုပ်ချုပ်ခွင့်ရတိုင်းဒေသများအကြားလူသားအချင်းအမြစ်ဖွံ့ဖြိုးရေးနဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးတို့အတွက်ပြည်ထောင်စုပြည်နယ်တိုင်းဒေသကြီးဒေသရော့အစိုးရများညှိနှိုင်းပူးပေါင်း၍ဒေသဖွံ့ဖြိုးမှုစီမံကိန်း Regional Comprehensive Development Plan ရေးဆွဲရန်ဆိုတဲ့အချက်နဲ့ပြည်နယ်တိုင်းဒေသကြီးကိုပိုင်အုပ်ချုပ်ခွင့်ရတိုင်းဒေသများရဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်ရန်ပြည်တွင်းနှင့်နိုင်ငံတကာရှိသည့်မြို့နယ်မှလုပ်ငန်းများဝင်ရောက်လာရေးအတွက်ဥပဒေများနဲ့အညီစီလျော်တင့်မြတ်တဲ့ဆွဲဆောင်မှုအစီအစဉ်များချမှတ်ရန်ဆိုတဲ့အချက်တွေဖြစ်တယ်လို့သိရပါဗျ။